ထိုင်းနိုင်ငံတောင်ပိုင်းခေါင်ဖန်ကံမြို့ကသတင်းစစ်တီဗာတစ်ခုတရားမဝင်ဖွင့်လှစ်ထားလို့ရဲတပ်ဖွဲ့ကအင်ကာနီညကဝင်ရောက်စီးနင်းခဲ့ပြီးလူစုလူဝေးနဲ့ပြည်မျိုးနေကြတဲ့နိုင်ငံခြားသား76ခုပါဝင်လူတရာ9ခုဖမ်းဆီးလိုက်ပါတယ်။ကိုဗစ်ရောဂါပိုးကူးစက်မှုတွေမြင့်တက်လာနေတဲ့ထိုင်းနိုင်ငံမှာလူစုလူဝေးလွတ်ခဲ့ရာကြောင့်တရားရုံးကထောင်ဒဏ်နဲ့ငွေဒဏ်တွေကိုချမှတ်
ပြီးဖမ်းဆီးခဲ့တာဖြစ်ပါတယ်ဖွင့်သီးစူလာเนี่ยဖွင့်သီးစီเขียวแล้ว14วันไม่มีโควิดแล้วစူရခါနီကကိုဗစ်ကင်းစင်ဆုံးလို့ယူဆပြီးအခုလိုပါတီပွဲလုပ်ခဲ့မိတာပါကျွန်တော်တို့စီမှာပြီးခဲ့တဲ့14ရက်စလုံးကိုတွေ့သူတဦးမှမရှိခဲ့လို့ဒီလိုဘာမှလူစုပြီးလှုပ်လို့ရမယ်ထင်မိခဲ့လို့ပါရဲဘာမှပါဝင်ခဲ့ကြတဲ့နိုင်ငံသားတွေကိုဘန်းငွေ4000စီတန်တက်ခဲ့ပြီးပွဲဖြစ်မြောက်အောင်စီစဉ်တဲ့ထိုင်းနိုင်ငံသားနဲ့ထိုင်းအလုပ်သမား2ဦးကိုတော့ဘန်းငွေ1000စီနဲ့ဆိုင်းငံ့ထောင်ဒဏ်2နှစ်စီရှာမှတ်ခဲ့ပါတယ်။ခေါပါကန်ဟာစူရဲထာနီခရင်ကနိုင်ငံခြားခီးသွားတွေကြားလူသိများတဲ့နေရာဖြစ်ပါတယ်။ထိုင်းနိုင်ငံဟာပြီးခဲ့တဲ့နှစ်ကိုဗစ်ကပေးမှာပိုးတွေ့သူအနည်းငယ်ပဲရှိခဲ့ရကဒီဇင်ဘာလတွင်မဟာချိန်မှာကိုဗစ်ပိုးတွေ့သူတွေစတင်တွေ့ခဲ့ရကအခုဆိုနေ့စဉ်ကူးစက်မှုမြင့်တက်နေပြီးကူးစက်ခံရသူစုစုပေါင်းက12221ဦးချီလာနေပါတယ်။